page 103 example 72သူကဘာနဲ့ဆိုင်တဲ့ပု္ပ္ပစာလဲဆိုတော့ကြတော့ the common point and tangent point of the parabola in the circle ဆိုတော့စဝိုင်းနဲ့ parabola မြင်ကွေးတို့ရဲ့ဘုံအမှတ် common point နဲ့ tangent point တွင်နဲ့ဆိုင်တဲ့ပု္ပ္ပစာဖြစ်တယ် There are the parabola y equal x square ဆိုတော့ parabola y equal x square ဆိုတာရှိတယ် and the circle x square plus y minus 2 the whole square equal r square ဆိုတဲ့ circle ကိုသူကပေးထားတယ်ဆိုတော့အဲ့ဒီခါမှာနံပါတ်1 find the range of the value of r ရဲ့တန်ဖိုးရဲ့နယ်ပယ်ကိုရှာပါဘယ်ခါမှာလဲဆိုရင် do have 4 common points of the parabola and the circle နဲ့ parabola မှာ common point 4ခုဖြစ်နေတဲ့ခါမှာရှိနေတဲ့ r ရဲ့ value ရဲ့ range နယ်ပယ်ကိုရှာပါနံပါတ်1နံပါတ်2ကကြတော့ find the value of r ရဲ့တန်ဖိုးကိုရှာပါဘယ်ခါမှာလဲဆိုရင် when the parabola ကနေပြီးတော့ tangent the circle ကိုထိနေတဲ့ခါမှာရှိနေတဲ့ parabola နဲ့ circle ထိနေတဲ့ခါမှာရှိနေတဲ့ r ရဲ့တန်ဖိုးကိုရှာပါဆိုတဲ့ခါကျတော့ပုံလေးကိုအရင်ဆွဲကြည့်ကြမယ်ပထမဒီ parabola y equal x square ဆိုတဲ့ parabola ကဘယ်လိုပုံလဲဆိုတဲ့ခါကျတော့origin ကိုဗဟိုထားတဲ့ဒီ open upward ဖြစ်နေတဲ့ပုံဖြစ်တယ်ဆိုတော့ဒီကောင်က y axis တဲ့ y equal x square ဆိုတဲ့ x ကို horizontal line မှာနေရာချတယ်ဆိုတော့ origin ကိုဗဟိုထားတယ်နောက်ဒီ circle ကိုကြည့်မယ်ဆိုရင်ဒီ circle ကကြတော့ဘယ်လိုကောင်းလဲဆိုတော့ကြတော့သူက center က 0.2 မှာရှိနေတယ် center က 0.2 center က 0.2 မှာရှိနေပြီးတော့ radius ကအောင်ရှိတဲ့ circle ဖြစ်တယ်ဒီကောင်ကို2လို့ထားကြရအောင်ဆိုတော့နံပါတ်1ကဘာကိုမင်းနေရလဲဆိုတော့ကြတော့နံပါတ်1ကဒီ circle ကိုဆွဲမယ်ဆိုရင် 0.2 ဆိုတဲ့ဟာကိုဗဟိုထားတဲ့စဝိုင်းတွေကတိတိလေးလည်းရှိမယ်အပြေးပြေးနဲ့ကြီးလာမယ်အဲ့လိုကြီးလာတင်ကြီးလာလိုက်တာလာပြီးတော့ထိရင်သူကလာပြီးနံပါတ်မှာထိမှာနံပါတ်မှာထိအတွဲပါနဲ့ဒီမှာနဲ့ဒီမှာနဲ့ထိအဲ့ဒီတက်ကိုကြီးလာတယ်ဆိုရင်ဒီလိုဖြစ်လာမယ်ဆိုတဲ့အခါကျတော့အမှတ်4မှတ်မှာဖြတ်တယ်ဆိုအခုနောက်ဆုံးဆွဲလိုက်တယ်လို့မျိုး circle သူကတစ်ခုတည်းမဟုတ်ဆိုတော့နောက်ဆုံးဆွဲလိုက်တဲ့ circle လို့ဟာမျိုးအမှတ်4မှတ်မှာဖြတ်တဲ့ကောင်ကိုဆွဲကြမယ်ဆိုတော့အမှတ်4မှတ်မှာဖြတ်ဖို့ရအတွက်ဆိုရင်ဒီမှာရနေတဲ့အတွက်ဥပမာဒီလို circle မျိုးလို့ထားကြပါစို့ကွာဆိုတော့နောက်ထပ်ဒီနားမှာလည်းရှိပြင်နိုင်တယ်ဆိုတော့ circle ကဒီ condition ကိုပြည့်တဲ့ circle ကတစ်ခုမကရှိတဲ့အတွက် r ကတစ်ခုတည်းမဟုတ်r ကတစ်ခုတည်းမဟုတ်ဆိုတော့ r ကအမျိုးမျိုးပြောင်းလဲနေမှာဆိုတော့ခါကြအဲ့ဒါကြောင့်မလို့မိကုန်းကဘယ်လိုမိကုန်းလဲဆိုတော့ခါကြတော့ rangeနဲ့ရွေးရှားနေတဲ့ interval ကိုမင်းနေတာဆိုတော့အဲ့ဒါဆိုရင်ဒီဖြတ်မှတ်တွေထူးခြားချက်ကိုကြည့်မယ်ဆိုရင်ဒီကောင်နဲ့ဒီကောင်နဲ့တန်ဖိုးတူတူနဲ့ဒီ y နဲ့ဒီဖြတ်မှတ်ဒီမှာဖြတ်မှတ်တစ်ခုရှိတယ်ဆို y တန်ဖိုးကအတူတူနဲ့ဆို y တန်ဖိုးဆိုတာဒီ
origin ကနေအပေါ်ဘက်ကိုတိုင်းလိုက်တဲ့အခါမှာ y တန်ဖိုးကအခုဒီ graph ကဖြတ်မှတ်တည်ရဲ့ y တန်ဖိုးက x ဝင်ရိုးရဲ့အပေါ်ဘက်တွေမှာပဲရှိနေရတယ်ဆိုတော့၄မှတ်ရှိနေတယ်အဲ့ဒီမှာ y တန်ဖိုးဒီတစ်ခုအတွက်ဆိုရင် x တန်ဖိုးကဒီမှာနှစ်ခုထွက်နေဆိုတော့ဥပမာ y တန်ဖိုးကဒီမှာ a ဆိုရင် x တန်ဖိုးက plus minus root a ဆိုပြီးတော့သူ့ကိုပြည်လည်နေတဲ့ကောင်ဆိုပြီးတော့နှစ်ခုထွက်နေဆိုတော့ကကြတော့အခုလိုချင်တဲ့ဖြတ်မှတ်က၄မှတ်အတွက်ဆိုရင်၄မှတ်အတွက်ဆိုရင်y ကဘယ်နှခုရှာဖို့လိုတယ်လဲဆိုတော့ကကြ y ကနှစ်ခုဒီမှာ y တစ်ခုဆိုတော့ y တန်ဖိုးနှစ်ခုရတယ်ဆိုရင်ဖြတ်မှတ်၄ခုရမှာဆိုတော့အဲ့ဒါကိုကြည့်ကြရအောင်ဆိုတော့လိုချင်တဲ့ဖြတ်မှတ်ကဘယ်နှခုလဲဆိုရင်ဒီမှာတစ်ခုရယ်နှစ်ခုရယ်သုံးခု၄ခုဒီလို condition မျိုးကိုပြည်လည်တဲ့ circle ရဲ့ radius တွေကိုလိုချင်တယ်ဆိုတော့နံပါတ်1 solution ကနံပါတ်1မှနံပါတ်1ကနောက်မှအဖြေရှာမယ်parabola y equal x square ဆိုတဲ့ကောင်ကို equation 1လို့ထားမယ် the circle x square plus y minus 2 the whole square equal r square ဆိုတဲ့ကောင်ကို equation 2လို့ထားမယ်ဒါကတော့ပြောစရာမလို r က positive ဆိုတာသိထားရမယ် the radius ဖြစ်တဲ့အတွက်ဆိုတော့ဒီအမှတ်၄မှတ်မှာဆိုရင်၄မှတ်ဟာအနီရောင် circle ပေါ်မှာလည်းရှိတဲ့အတွက်အနီရောင် circle ကိုလည်းဒီအမှတ်ကဒီနေရာမှာအနီရောင် circle ကိုပြည်လဲတယ်လို့ဒီအဖြူရောင် parabola ကိုလည်းပြည်လဲတယ်ဒီ equation တစ်ခုလုံးကိုပြည်လဲဒီအမှတ်ကဆိုရင်လည်း equation 1ကို equation 2ကိုပြည်လဲဆိုတော့အဲ့ဒီအမှတ်၄မှတ်ကအမှတ်၄မှတ်လုံးကဒီ equation နှစ်ကြောင်းကိုပြည်လဲတဲ့အတွက်အဲ့ဒီအမှတ်၄မှတ်ကဘယ်သူရဲ့ solution နေလဲဆိုရင်ဒီ equation 1နဲ့ equation 2ကို simultaneous linear မဟုတ်ဘူး non linear simultaneous equation ဖြစ်စဉ်းစားတဲ့အခါမှာဒီ equation နှစ်ကြောင်းလုံးကိုပြည်လဲတဲ့ x y အတွဲတွေဟာအဲ့ဒီ၄မှတ်ဖြစ်တယ်အဲ့ဒါကကြတော့အဲ့ဒါဆိုရင် common point ရဲ့ပြည်လဲတဲ့ equation တစ်ခုကိုတည်ဆောက်မယ်ဆိုတဲ့အခါကျတော့ဟောဒီ x square ဆိုတဲ့နေရာမှာဒီ x square ဆိုတဲ့နေရာ y equal x square ကိုလည်းပြည်လည်နေတဲ့အတွက် y ကိုဒီမှာ y equal x square ဆိုတဲ့ဒီဂုဏ်သတ္တိကိုဒီမှာလာပြီးတော့အစားထိုးလိုက်တယ်ဆိုရင် x ကိုဖြောက်လို့ရတယ်ဆိုတော့ x ကိုဖြောက်လိုက်တယ်ဆိုရင် substitute 1ကိုဘယ်မှာသွင်းမလဲဆိုတော့ကျွန်တော် in 2မှာသွင်းမယ် by substituting 1 by အစားသွင်းနေတယ် substituting substituting 1 in 2အစားသွင်းလိုက်တဲ့အခါကျတော့ဘာရလာလဲဆိုတော့ကျတော့ common points တွေပြည်လဲတဲ့ equation တစ်ခုရလာမယ်ဆိုတော့သူက y plus y minus 2 the whole square equal r square အဲ့ဒါကိုရှင်းလိုက်တယ်ဆိုရင် y နဲ့ပတ်သက်ပြီးတော့ရှင်းလိုက်တယ်ဆိုရင် y ကနှစ်ထပ်ဆိုတော့ကကြတော့ that is သူကဘာဖြစ်လာမလဲဆိုတော့ y square minus 4y နဲ့ရှေ့က plus y နဲ့ဆို minus 3y နဲ့ plus 4နဲ့ r square ဒီဘက်ကိုရှုလိုက်မယ်4 minus r square equal 0ဆိုပြီးတော့ဒီကောင်ကဘယ်သူတွေပြည်လဲတဲ့ equation လဲဆို common point တွေရဲ့ common point မျိုးကို x y လို့ထားလိုက်တဲ့အခါမှာဒီမှာနဲ့ common point ကိုဒီမှာ x, y ဆိုပြီးတော့ထားလိုက်တဲ့အခါမှာ common point တွေရဲ့ y coordinate ကပြည်လဲတဲ့ condition ဖြစ်သွားပြီဆိုတော့ common point တွေကပြည်လဲတဲ့ condition ဆိုတာအခုတခြားတို့ကဒါ၄မှတ်တွေ၃မှတ်တွေ2မှတ်တွေမစဉ်းစားသေးဘူး common point ကဘယ်နှမှတ်ဆိုတာမစဉ်းစားသေးဘူး question 1 2နှစ်ခုလုံးကိုပြည်လဲတဲ့
condition ကနေပြီးတော့ x ကိုဖြောက်လိုက်တယ် y ရဲ့ equation ရလာတယ်ဆိုရင်ဒီ y ရဲ့ equation ကဘာတူရဲ့ y လဲဆိုရင် comment point တွေ y coordinate တွေပြလိုက်တဲ့ condition ဆိုတဲ့အခါကျတော့အဲ့ဒါဆိုရင် comment point တွေပြလေတဲ့ y ဆိုတဲ့ကောင်က y ရဲ့ equation ကနေပြီးဥပမာဒီအမှတ်နှစ်ခုနဲ့ဒီအမှတ်နှစ်ခုအမြင့်တူတူပဲအမြင့်တူတူဆို y တန်ဖိုးတစ်ခုအတွက်ဆိုရင် comment point ကဒီမှာနှစ်ခုရှိနေတယ်ဒီ y တန်ဖိုးတစ်ခုအတွက်ဆိုရင်ဒီမှာ y တန်ဖိုးတစ်ခုဆိုရင်လေ comment point ကနှစ်ခုရှိနေစေတဲ့ y တန်ဖိုးတွေကိုကြည့်ကြမယ် comment point ကနှစ်ခုရှိနေတနည်းအားဖြင့်ဒီ y တန်ဖိုးဒီအပေါ် y တန်ဖိုးတစ်ခုမှာ x တန်ဖိုးကဥပမာသူ a လို့ထားလိုက်တယ်ဆို x တန်ဖိုးက minus root a နဲ့ plus square root of root a ဆိုပြီးတော့သူ b လို့ထားလိုက်ရင်လည်းသူက minus square root b နဲ့ plus square root b ဆိုပြီးဆိုတဲ့အခါကျတော့ comment point နှစ်ခုရှိနေတဲ့ y တန်ဖိုးတစ်ခုနဲ့ comment point နှစ်ခုရှိနေတဲ့ y တန်ဖိုးဆိုတဲ့ကောင်များဘာဖြစ်နေရမလဲဆိုတဲ့အခါကျတော့when y တန်ဖိုးကအပေါင်းဖြစ်ကိုဖြစ်နေရ y တန်ဖိုးအပေါင်းဖြစ်တဲ့အခါမှာcomment point ကy တန်ဖိုးတစ်ခုအတွက် y တန်ဖိုးအပေါင်းဖြစ်တဲ့အခါမှာ for 1 y အတွက်ဘယ်သူကလာပြီးတော့ x တန်ဖိုးကဘယ်နှခုလာပြီးတော့ relate လုပ်နေလဲဆိုတော့ 2x ကလာပြီးတော့ relate လုပ်ဒါကြောင့်မို့လို့ y တန်ဖိုးတစ်ခုအတွက် x နှစ်ခုလာပြီးတော့ relate လုပ်ဖို့ရအတွက်ဆိုရင်တနည်းအားဖြင့်2 comment points ဖြစ်ဖို့ရအတွက်ဆိုရင်အဲ့ဒီ y တန်ဖိုးကဘယ်လောက်ဖြစ်နေရမလဲဆိုတော့ကြတော့2 comment point ဖြစ်ဖို့ရအတွက်ဆိုရင် y တန်ဖိုးကဘာဖြစ်ရမလဲဆိုတော့ကြတော့y တန်ဖိုးကအပေါင်းဖြစ်နေရ y တန်ဖိုးအပေါင်းဖြစ်တဲ့အခါမှာ x တန်ဖိုးနှစ်ခုကလာပြီး relate လုပ်မယ် that is ဘာဖြစ်မလဲဆိုတော့ကြတော့ comment point ကနှစ်ခုဆိုတော့ 2x က x ကနှစ်ခုနဲ့ comma ဒီ apostrophe ရမယ် x ကနှစ်ခု that is 2 comment points အဲ့ဒါကြောင့်မို့လို့ y က0ဆိုတဲ့ case ကိုစဉ်းစားမယ်ဆိုရင်ဆိုတော့ y က0ဆိုတဲ့ case ကိုစဉ်းစားမယ်ဆိုဒီကနေပြီး x ကလည်း0ဖြစ်မှာဆိုတော့ဒီ condition ကနေ x က0ဖြစ်မှာဆိုတော့ x က0 x က0ဆိုညာဘက်မှာကြည့်မယ်ဆို radius ကတစ်ခုပဲရှိမှာ radius က2ပဲရှိမှာဆိုတော့ radius 2ဖြစ်တဲ့ circle ကိုဆွဲလိုက်တယ်ဆိုရင် comment point ကဘယ်နှမှတ်ပဲရှိမလဲဆိုကြည့်မယ် radius 2ဖြစ်တဲ့ circle ဆိုရင် comment point က3မှတ်ပဲဖြစ်တော့မယ်ဒီ y equal 0ဆိုတဲ့ကောင်ဆိုတော့ကြတော့ဒီမှာနဲ့ဒီမှာနဲ့ radius က2ရှိတယ်ဆိုတော့ကြတော့ဒါဆိုတခြားတို့လိုချင်တဲ့ condition ကိုမကြည့်လဲ y equal 0ဆိုဒါကြောင့်မို့လို့ y ကnot 0 y က therefore ဘာဖြစ်မလဲဆိုတော့ to satisfy the condition to have 4 comment points therefore to have 4 comment points y not equal 0နဲ့ y က positive ဖြစ်ရမယ် not equal 0မရင်းလို့ရပြီဆိုတော့ y က positive ဖြစ်ရမယ်နောက်ပြီးတဲ့အခါကျတော့အရှေ့မှာလည်းတခြားတို့ဒါgeneral form တွေမှာပြောပြီးသားဆိုတော့နောက်ပြီးတော့ဘာဖြစ်ရမလဲဆိုတော့အခါကျတော့ဘာဖြစ်ရမလဲဆိုတော့အခါကျတော့and ဒီအချက်ရယ် to have နောက်တစ်ခါကျတော့ 4 comment points ဖြစ်ဖို့ရအတွက်ဆိုရင်ဒီ3ရဲ့ discriminant ဟမ်ဘက်စရှ်ကင်
3ရဲ့ discriminant ကဘာဖြစ်ရမလဲဆိုတော့3ရဲ့ d က greater than 0ပြန်ဆိုတော့ဟောဒီ equation ရဲ့ discriminant ကိုကြည့်မယ် discriminant ကကြည့်ဖို့ရတယ်ဆိုရင်d က b square minus 4ac ဆိုတော့9 minus 4ac 4 minus r ဆိုတဲ့ကောင်က greater than 0ဆိုတဲ့အချက်တစ်ခုရလာအချက်တစ်ခုရလာပြီဒါ comment point နေတဲကနေပြီးတော့ comment point နေတည်ရှိဖို့ရအတွက် discriminant comment point နေပြည်လေတဲ့ equation ရဲ့ discriminant နဲ့သူက greater than 0ဖြစ် equal 0မဟုတ်ရဆိုတော့ greater than 0ဖြစ်သွားပြီပြီးတဲ့အခါကျတော့ဒီ equation 3ကို general form ကနေပြီးတော့ standard form နဲ့ vertex form ကိုပြောင်းမယ်ဆိုရင်သူက y minus သူ f(y) လို့ဆိုတော့ f(y) ကို z လို့ထားကြရအောင်ဆိုတော့ z equal f(y) ဆိုတော့ဒါ y နဲ့ဆိုင်တဲ့ parabola နဲ့ y နဲ့ဆိုင်တဲ့ parabola တစ်ခုကိုစဉ်းစားကြည့်ကြရအောင်ဆိုတော့ f(y) က y minus 3 by 2 to the whole square minus plus နဲ့minus d by ပြီးတော့က minus d by 4a ဒါတခြားတို့ဒီမှာမသုံးတဲ့အတွက်ဒါကသေးစိတ်မတွက်တော့ဆိုတော့ကကြတော့ဒီအခု equation 3ဆိုတဲ့ကောင်ကဘယ်မှာ symmetric axis ဖြစ်နေလဲဆိုတော့ကကြတော့ y ကို horizontal line မှာနေရာချပြီးတော့ equation 3ဆိုတဲ့ function f(y) ကိုပုံဆွဲလိုက်တယ်ဆိုရင်ဒီကောင်က z axis တခြားတော့ z လို့ထားခဲ့တဲ့အတွက် z axis ထားတဲ့အခါမှာ1နဲ့ 3/2 မှာတော့ symmetric ဖြစ်နေ3/2မှာ symmetric ဖြစ်နေတယ်ဖြစ်နေပြီးတဲ့အခါကျတော့အခုစဉ်းစားနေတဲ့ y က positive တယ်နဲ့ဆိုတော့ညာဘက်ခြမ်းမှာစဉ်းစားနေတယ် y က positive တွေကိုစဉ်းစားနေတယ်ဆိုတော့ဒီ equation ကနေပြီးတဲ့အခါကျတော့ဒီကောင်ကဘာလဲဆိုတော့အခါကျတော့ဒီကောင်ကကျတော့ဒီကောင်ရဲ့လက္ခဏာကိုသိချင်တယ်4 minus r ဆိုဒီမှာပါနေတဲ့အခါကျတော့ဆိုတော့ဒီကနေပြီးတော့ r ရဲ့လက္ခဏာကိုစဉ်းစားကြမှာဆိုတော့4 minus r square ဆိုတဲ့ကောင်ကဘယ်ကနေလာမလဲဆိုတော့ y က 3/2 ဆိုတော့ကကြတော့ y က 3/2 ဖြစ်တဲ့အခါမှာဆိုရင် 3/2 ဖြစ်တဲ့အခါမှာဆိုရင်d ကအပေါင်းဖြစ်တဲ့အတွက် d ကအပေါင်းတယ်ဆိုတော့ကကြတော့ဒီကောင်က y equal 3/2 က symmetric axis ဖြစ်တယ် symmetric axis ဖြစ်ပြီးတဲ့အခါကျတော့d က comment points က y တန်ဖိုးက2ခုရှိနေမှာね d က greater than 0ဆိုတော့y တန်ဖိုး2ခုရှိနေတဲ့အတွက် x တန်ဖိုး4ခုထွက်လာမယ်အဲဒါကြောင့်မို့လို့ပြီးတဲ့အခါကျသူကဘာပုံလဲဆိုတော့ကကြတော့ open upward ဖြစ်နေတဲ့အတွက် y တန်ဖိုး2ခုမှာဒီလိုလေးဖြစ်ချင်ဖြစ်မယ်2ခုဒီလိုဖြစ်မှာねဒီလိုလေးဖြစ်ချင်ဖြစ်မှာဒီလိုဖြစ်မှာねဒါမှသူက y တန်ဖိုး2ခုထွက်လာမှာ discriminant က greater than 0ဆိုတော့ဒီလို2ခုမှဖြတ်သွားမယ်ねဒီလိုပုံနဲ့မဖြစ်နိုင်ဘူးဒီလိုလာထိတဲ့ပုံနဲ့မဖြစ်နိုင်ဘူးပြီးတော့ကကြဒီလိုလွတ်နေတဲ့ပုံနဲ့မဖြစ်နိုင်ဘူးဒီကနေတွေ့ရမယ်ဆိုတော့ကကြအဲ့ဒါဆိုရင်ဒီအချက်ကနေပြီးတော့ဒီမှာ2 point ကိုဖြတ်ဖို့ရအတွက်ဆိုရင်ဒီ intercept နဲ့ z intercept က positive ပြန်ဆို z intercept ကဒီကောင်က z intercept ဒီကောင်4 minus r square ဆိုတဲ့ကောင်က0မှာရယူရတယ်ဒီကနေလည်းတွင်းလို့ရတယ် f(0) ဆိုတော့တွင်းလိုက်တယ်ဆိုရင်ဒါ f(0) ဆို4 minus r square ဆိုတဲ့ကောင်က z intercept ဆိုတော့အဲ့ဒီကနေပြီးတော့4 minus r square ရဲ့လက္ခဏာကိုဒီကနေရတယ်ဆိုတော့ဒီအချက်ရဲ့ပြီးတဲ့အခါကျတော့ symmetric axis y equal 3/2 က greater than 0နဲ့f(y) က
has two intersection point, two intersection point with y equal 0 ဆိုတဲ့ axis နဲ့ two intersection point တနည်းအားဖြင့် d က greater than 0ဖြစ်တဲ့အတွက်အဲ့ဒီကနေပြီးတဲ့အခါကျတော့ we get ဒါမှမဟုတ် we have 4 minus r square ဆိုတဲ့ကောင်က positive ဖြစ်ဖို့ဖြစ်ရမယ်ဆိုတော့ဒီအချက်ကနေပြီးတော့ condition တွေရလာပြီဆိုရင် condition တွေရလာခဲ့ပြီဆိုရင်ဒီပု္ပ္ပာကိုဆက်ပြီးတော့တွက်လို့ရသွားပြီဒါကြောင့်မို့လို့ဒီအခုအပြာရောင် line ရဲ့ condition နဲ့ဟောဒီ condition ဒီကနေလာဒီ condition ကနေပြီးတဲ့အခါကျတော့ r ရဲ့ဒီ r ရဲ့condition တွေရသွားပြီဆိုတော့9 minus 4 into 4 minus r greater than 0နဲ့4 minus r square greater than 0ဆိုတဲ့ condition တစ်ခုကိုပြည့်လည်နေဆိုတော့ဒါနံပါတ်ဘယ်လောက်ကိုကြည့်နေလဲဆိုတော့ဘယ်ကနေစပြီးတော့လဲဆိုတော့ကျတော့ဒီကနေစပြီးတော့4 common points ကနံပါတ်1နံပါတ်1ကဒီကနေစ4 common points ကနံပါတ်1ဆိုတော့အဲ့ဒီကနေပြီးတော့ဘာရလာမလဲဆိုတော့ကျတော့သူ့ကိုဖြည့်ရှင်းမယ်ဆိုရင်ဒီကနေပြီးတော့minus 4 minus r greater than minus 9ဆိုတော့ကျတော့4 minus r less than 9 by 4 ဆိုတော့ရတော့မယ်ဆိုတော့9 by 4ဆိုတော့ရတော့တယ်ဆိုကြတော့ဖြစ်တယ်4 minus r square ဒီမှာ c က r square ဆို r square ပြဆိုအဲ့ဒီအချက်ကနေပြီးတဲ့အခါကျတော့ minus r square less than 4 plus 9 by 4ဆိုတော့16ဆိုတော့25 by 4 16ဖြစ်တယ်တက်ကူရဆိုင်မတေချပြန်ပြန်စင်မတမနဲ့ပြန် r square ပိုင်းဆိုတော့9 minus 4 into 4 minus r square discriminant က positive ရမယ်အဲ့ဒီ minus 9နဲ့ minus 9ဟိုဘက်ကိုရှုလိုက်တယ် minus 4နဲ့သွားစားတယ်ဆိုတော့ plus 9ကနေ minus 9 minus 4နဲ့သွားစားရင်လက္ခဏာပြောင်းသွားမယ်4 minus r square less than 9ကို4နဲ့စားတယ်4ကိုသွားနှုတ်တယ်ဆိုတော့ minus r square less than 4ကိုသွားနှုတ်တယ်ဆိုတော့9 by 4 minus 16 by 4 equal minus 7 by 4အဲ့ဒီကနေပြီးတော့7 by 4 less than r square ဆိုပြီးရတာမယ် and not condition တစ်ခုကဒီကနေပြီးတော့ဟောဒီကနေပြီးတော့ r square က4တဲ့ကိုငင်းဒီကနေရတာမယ် r square less than 4ဆိုဒီ condition နဲ့ဒီ condition နှစ်ခုကိုပြေးလေတဲ့ r ဆိုတဲ့ကောင်က7 by 4 less than r square less than 4ဆိုတော့ square root ယူလိုက်မယ်ယူပြီးတော့ကျတော့ r က positive ဖြစ်တဲ့အတွက်သူက square root ယူရင်လည်း positive ပဲဆိုတော့အဲ့ဒီကနေပြီးတော့ therefore root 7 by အောက်က2နဲ့ square root မှာပါတော့ less than r less than 2ဆိုပြတာဒီ common point ၄ခုဖြစ်နေတဲ့အခါမှာရှင်းနေစေတဲ့ r ဆိုတဲ့ကောင်က radius က2တဲ့ကိုငယ်ပြီးတော့2 by root 2ကျတော့ root 2 by 2တဲ့ကိုကြီးတယ်ဆိုရင်ကျတော့လိုချင်တဲ့ common point တွေ၄ခုကဖြစ်နေဆိုတော့ရသွားပြီ
ဆိုတော့ကကြတော့နံပါတ်2ကိုကြည့်မယ်နံပါတ်2ကပါလဲဆိုတော့ကကြတော့find the value of r ရဲ့တန်ဖိုးရှာပါ when the parabola tangent the circle parabola နဲ့ tangent နဲ့ထိနေတဲ့အခါမှာရှိနေတဲ့ r ရဲ့တန်ဖိုးရှာပါဆိုထိနေတယ်ဆိုတော့ condition ကိုကြည့်ကြရအောင်ဆိုတော့ circle ကဒီမှာလာပြီးတော့တွင်းကနေထိနေတယ်ဆိုတော့ circle ကိုအပြားနဲ့ဆိုရင်quoiလာပြီးတော့ထိနေတယ်ဆိုရင်တမတ်မှာလာပြီးတော့ထိမှန်တယ်ဆိုတော့ဥပမာကွာဥပမာဒီညမှာလာပြီးတော့ထိနေဆိုတော့ဒီမှာဆိုရင် y တန်ဖိုးတစ်ခုရတာနဲ့ y တန်ဖိုးတစ်ခုရတာနဲ့အမှတ်ကနံပါတ်ထွက်လာပါဆိုဒီမှာဒါကို case 1လို့ထားလိုက်မယ်အပြာရောင်က case 1နောက်တစ်ခုကကြတော့နောက်တစ်နေရာရှိသေးတယ် circle လေးရဲ့ radius က2ဖြစ်တဲ့အခါမှာခုနကဆွဲခဲ့ဘူးတယ်နော်2ဖြစ်တဲ့အခါမှာဆိုရင်ထိနေရပဲတဲ့တော့ဒီမှာလာပြီးတော့ထိနေ circle နဲ့တော့ဒါကြစိမ်းအောင်နဲ့ဆွဲမယ်စိမ်းအောင်နဲ့ဆွဲမယ်ဆိုပြီးတော့ဒီအဖြူရောင် parabola နဲ့အစိမ်းရောင် circle နဲ့ radius 2ရှိနေဒီမှာလာပြီးတော့ထိနေဆိုတော့ကျတော့ base ကနှစ်ခုခွဲပြီးတော့ဖြစ်နိုင်တယ်စဉ်းစားလို့ရ case နှစ်ခုစဉ်းစားလို့ရဆိုတော့အပြာရောင် circle က case 1လို့ထားတယ်အပြာရောင် circle က case 1နဲ့အစိမ်းရောင် circle က case 2လို့ထားမယ်ဆိုရင်ထိနေတဲ့ condition ကဘာလဲဆိုတော့ကြတော့ y equal x square ဆိုတဲ့ circle ကို equation 1လို့ထားပြီးတော့ x square plus y minus the y minus 2 the whole square equal r square ကို equation 2လို့ထားတဲ့အခါမှာခုနက equation ကိုပြန်ပြီးတော့သုံးမယ်ဆိုတော့ common points တွေပြည်လဲတဲ့ equation so the equation satisfied by the points of intersection points of intersections are common points တွေပြည်လဲတာဒီ parabola equation 1နဲ့ parabola equation 2ကို simultaneous equation လို့စဉ်းစားလိုက်တဲ့အခါမှာရလာတဲ့ x ကိုဖြောက်ထားတဲ့ကောင် y square minus 3y plus 4 minus r square equal 0ဆိုတဲ့ equation 3ဖြစ်တယ်ဆိုတော့က equation 3က common points တွေပြည်လဲတဲ့ equation ဒီအပြင်1 2ကို x ကိုဖြောက်ထားတဲ့ကောင်ဆိုတော့အဲ့ဒီမှာ dy တန်ဖိုးကခုနက positive ဖြစ်တဲ့အခါမှာဆိုရင် positive ဖြစ်ပြီးတော့ y တန်ဖိုးနှစ်ခု two solution ထွက်လာမယ် y တန်ဖိုးနှစ်ခုထွက်ပေါ်ရတော့ဆိုရင်3ရဲ့ discriminant ကဘာဖြစ်လဲဆိုတော့ကြတော့3ရဲ့ discriminant က greater than 0ဖြစ်ရမယ်တဲ့အခုဒီထိရမယ်ဆိုတော့ကြတော့ to tangent နဲ့ထိဖို့ရအတွက်ဆိုရင် to tangent ဒီ graph နှစ်ခုကထိဖို့ရအတွက်ဆိုရင် the case 1 ကို case 2ကိုထိဖို့ရအတွက်ဆို d ကဘာဖြစ်ရမလဲဆို d က0ဖြစ်ရမယ်d က less than ဖြစ်တဲ့ case ကဘယ်လို case တွေလဲဆိုရင်ဒီလိုအထဲမှာလာပြီးတော့မဖြစ်နဲ့ဒီလိုအထဲမှာရှိရကအဲ့ဒါ d less than no intersection ဆိုတော့ကြဆိုတော့အခု d equal 0ဆိုရင် case ကနှစ်ခုရှိတယ်ဆိုတော့ to tangent d0 we consider ဘယ်နှခုဖြစ်နိုင်လဲဆိုတော့ two case နှမျိုးဖြစ်နေတယ်ဆိုတော့ d က0ဆိုတော့ d ကိုခုနကရှာရပြီးသားနဲ့9 minus 4 into 4 minus r square က equal 0ဖြစ်တဲ့ကောင်ဆိုတော့ d0 ဆိုတဲ့ case ကနေပြီးတော့ d0 ဆိုတဲ့ case ကနေပြီးတော့ဘာရလာမလဲဆိုတော့ကျတော့4 minus r square က 9 by 4နဲ့9 by 4ဆိုတော့ခုနက less than ခုနကရှင်းထားတော့ပြန်ပြီးတော့သုံးလိုက်မယ်ဆိုတော့ r square equal 7 by 4 7 by 4ပြီးတဲ့အခါကျတော့r square 7 by 4နဲ့
r square 7 by 4နဲ့ဒီပုံကိုပဲပြန်ပြီးတော့သုံးမယ်နော်ခုနကတော့ဆွဲပြီးသားပုံကိုပဲပြန်ပြီးတော့သုံးမယ်ဆိုရင်တော့သုံးမယ်ဆိုရင်ဒီမှာ1ကနဲ့ r square 7 by 4ဖြစ်ပြီးတဲ့အခါကျတော့တော့ဒီ equation 3ရဲ့အဖြစ် equation 3ရဲ့အဖြစ်ဒီက0ဖြစ်မယ်ဒီက0ဖြစ်တဲ့အခါကျတော့ y equal minus b plus or minus square root of d ဒီကောင်က0ဖြစ်မှာဆိုတော့သွားမယ်ဆိုတော့သူကဒီနှစ်ထပ် equation ရဲ့ solution ကdouble solution ဖြစ်မှာဖြစ်တူတဲ့ကောင်3 by 2ဖြစ်မှာဆိုတော့ကကျတော့ y တမို့3 by 2ဆိုတော့2တဲ့ကိုအောက်ကျနေတယ် y တမို့3 by 2ဖြစ်တဲ့အခါမှာဆိုရင် double solution ဖြတ်မှတ်က2ခုရှိနေတယ်ဖြတ်မှတ်က2ခုပဲရှိနေတယ်ဆိုတော့ကကျတော့ဒီမှာအဖြေတစ်ခုရသွားပြီအဲ့ဒါဆိုတော့ကကျအဲ့ဒီကနေပြီးတဲ့အခါကျတော့that is r equal 7 by 4အဲ့ဒါတစ်ခုတဲ့ y က positive ဖြစ်တဲ့ case တော့ d က0ဖြစ်ပြီးတော့ y က positive ဖြစ်တဲ့ case ဆိုရင်ဒီကောင်က double solution ဟောဒီ equation ရဲ့ double solution နဲ့နောက်တစ်ခုကကျတော့ထိတဲ့ကောင်က y တမို့ဘယ်လောက်လဲဆိုတော့ကကျတော့ case 1နဲ့တဲ့ case 2မှာဆိုရင်မဖြစ်မလဲဆိုတော့ကျတော့ y equal 0 y တမို့0d က0ဖြစ်ပြီးတော့ y က positive ဖြစ်တဲ့ case နဲ့ d က0ဖြစ်ပြီးတဲ့အခါကျတော့ d က0ဖြစ်ပြီးတဲ့အခါကျတော့ y က0ဖြစ်တဲ့ case ဆိုတော့ကျတော့y က0ဖြစ်တယ်ဆိုတဲ့အချက်ကနေပြီးတော့သူ့ကို y equal 0 equation 3မှာပြန်ပြီးတော့တွန်းလိုက်တယ်ဆိုရင်4 minus r square မှာပုံကနေလည်းကျင့်တင်နေတယ် radius က2ဖြစ်နေတယ် y က0ဖြစ်တဲ့ case မှာဒီ radius က2 r က2ရှိနေဆိုတော့ကျတော့အဲ့ဒီကနေပြီးတော့4 minus r square from equation 3 becomes ဘာဖြစ်မလဲ4 minus r square 0 so r equal to ဆိုပြီးတော့ y 0ဆိုရင်ဒီဖြစ်နေတဲ့ point က xy ဆိုတော့ဖြစ်နေ common point ကနေ common point ကအစိမ်းရောင် point 0 0 y က0ဆို x က0အဲ့ဒီမှာ d ကလည်း0ပဲ r က2ဆိုပြီးတော့နံပါတ်2ရဲ့ဖြေကကြတော့ r equal ဒီကောင် r square ပြီးတော့ r equal root 7 by 2ဆိုတော့ root 7 by 2ဒါကြောင့်အတွင်းကထိနေတာဒါမှမဟုတ်ရင် origin မှာလာပြီးတော့ထိနေဆိုရင်2ဆိုပြီးတော့အဖြေရပါပြီ